နာသနာတော်နှင့်2546ခုကောသတဂရ1364ခုဘုဒ္ဓဂိမန္တနှွေဥဒ္ဓနှွေကာလတရုလဇန်12ရက်2003ခုနှစ်4လပိုင်းဧပြီလ23ရက်နေ့နာနဲ့တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝနချောင်းကျေးရွာဓမ္မလူဒဇေတဝန်တော်ရသေကနာရမအကြောင်းလိုက်ကြီးအသွင်၌ရှင်ရင်ကျမ်းပါပြုလုပ်အပ်တော်ဘုရားရှင်ကိုရောင်မြတ်ကြီးအလိုကြကျေးဇူးတော်ရှင်တောင်တော်ဓမ္မလူဒဆရာတော်ဘုရားကြီးအဆုံးအမကိုခံယူလျက်ရှင်ရင်ကျမ်းပါပြုလုပ်အပ်တော်ဗကြံတရားစခန်းအလုတ်တရားအလုတ်ပိတရားစခန်းပွဲ၌ဟောကြားအပ်တော်ချင်းချင်းပြတ်ပြတ်လွတ်လွတ်လပ်လပ်အလုတ်ပိတရားတော်တဲ့ပါတရားတော့ပါလေခုဒီတရားနာနေတဲ့ပရိသတ်တွေကဒီမှာချင်းချင်းပြက်ပြက်နေရတာလားလွတ်လွတ်လပ်လပ်နေရတာအေးပေါ့ကိုချင်းချင်းချင်းနေတာကိုလက်ချင်းလက်နေတာဒီတရားတော်ကအသိဉာဏ်၃လောက်ကထွန်းထန်တတ်နေမှုဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဖြစ်လို့သောကြောင့်တရားတော်ကိုမဟောသေးမီမနာသေးမီဘုရားရှင်ကိုတော်မြတ်ကြီးဟာခုံတော်ပုံတော်တွေအာယုံပြုလက်အုပ်ချီမှုရှိခိုးကြပါအောင်သို့နမောတတဗုဒ္ဓဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတံနမောတတဗုဒ္ဓဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတံနမောတတဗုဒ္ဓဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတံဗကဝတ္တဘုံတော်6စုံကျေးဇူးကုန်နှင့်ပြည့်စုံနှင့်ပြည့်စုံတော်မူပါပေထသောဗကဝတ္တလောကရ3ရဘုံ3ဌာန၌ကိလေသာမှန်သမျှကိုတစ်ခုမကြံပယ်လန်ထွေးအံ့တော်မူပြီးပါပေထသောဗကဝတ္တတန္တရာဆက်ဤအကံကွက်တို့ကိုချိုးဖြက်လဲချိုးဖြက်တော်မူပြီးပါပေထသောအရဟတ္တ1500ကိလေသာယံသူအပေါင်းတို့ကိုအရဟတမေတံလျက်ဖြင့်ချိုးဖြက်လဲချိုးဖြက်တော်မူတပ်ဖြက်လဲတပ်ဖြက်တော်မူပြီးပါပေတော်အရဟတောတန္တရာဆက်ဤအကံကွက်ဖြစ်ကုန်သောပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိသာပိသင်္ခါရဟုဆိုရကုန်သောတန္တရာဆက်သင်္ခါရအကံကွက်တို့ကိုချိုးဖြက်လဲချိုးဖြက်တော်မူပြီးပါပေတော်အရဟတောစေကွေရာအရနိုင်မကောင်းမှုတွေမှန်သမျှကိုကိုတော်ဖြင့်လဲပြုတော်မမူနှုတ်တော်ဖြင့်လဲပြောတော်မမူစိတ်တော်ဖြင့်လဲကြံစီလဲကြံစီတော်မမူတပါပင်နာတော်အရဟံတော်လူနာပြမတတဝအပေါင်းတို့ဤဘုသောဥခိုက်ရှိခိုးခြင်းကလဲထိုက်တန်လဲထိုက်တန်တော်မူပါပေထတော်ဓမ္မတံဗုဒ္ဓတာသစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနှင့်ကိုယ်တော်တိုင်သိမြင်လည်းသိမြင်တော်မူပြီးပါပေထတော်ဒါတာဗုဒ္ဓတံထိုသစ္စာလေးပါးတရားသိမြင်ဘုရားရှင်ကိုတော်မြတ်ကြီးအားမေဘုရားတတိတော်ဤနောအမကံတရားဟောနာပြီးယံကွာ၍ချမ်းသာလိုလားဘုရားတတိတော်များတို့ဤနမောယုသိမြတ်လိုလက်အုပ်မိုး၍ရှ िख ိုးဥညွတ်ချင်းသည်အထုဘဝတိစင်စစ်မတွေ့အမှန်မင်းဖြစ်ပါပေသတည်ဤမီနာဗုဒ္ဓပနာမီနာဤသို့ဘုရားရှင်အားရှ िख ိုးရအကြောင်းဖြစ်သောပနာမအစေတနာကြောင်းမေမအောင်သေးခင်အောင်ကြီးတည်၍အောင်မြင်ရမျိုးတရားဟောမဲ့ဘုရားတတိတော်အားနောအမကံအောင်သေးခြင်းအောင်ကြွေးတည်၍အောင်မြင်ရမြွန်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပါဏတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာတိအထုဘဝတုညီကြီးလက်ခံမလွဲလပ်သောဆက်ဆက်မတွေ့အမှန်မင်းဖြစ်ပါစေသတည်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုကြကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုက္ခဆရာတော်ဘုရားကြီးရဲ့အဆုံးအမဒီအတိုင်းတရားတော်ကိုမဟောသေးမီမနာသေးမီဘုရားရှင်ကိုယ်တော်မြတ်ကြီးအားလက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အာတိနပတ္ထနာအောင်စုမင်္ဂလာနဲ့တောင်းစုပြုပြီးတော့တရားတော်ကိုခေါ်ကြနာကြဆိုတော့
ချင်းချင်းကြက်ကြက်လွတ်လွတ်လပ်လပ်သူပါဘူးတရားဟောတယ်ဆိုပေမဲ့စကားပြောတယ်လို့ပြောတာပါပဲဘုရားရှင်ကိုတော်မြတ်ကြီးကတခါတည်းသာမေးလိုက်တာကောင်းပါလေဒီလူတွေကလူချင်းချင်းကြက်ကြက်နေကြတာလားစိတ်ချင်းချင်းကြက်ကြက်နေကြတာလားဟမ်ကဲပြောလူလည်းချင်းချင်းကြက်ကြက်မနေခြင်းစိတ်လေးချင်းချင်းကြက်ကြက်မနေခြင်းဘူးအဆောသေးကြပြီလူတော့ပြန်မဖြစ်တော့ဘူးအမိပိုက်ထဲမရောက်တော့အမိပိုက်ထဲကချင်းချင်းကြက်ကြက်လာကြည်ကြည်လေးလောင်လောင်လာအဲ့ဒီအမိပိုက်ထဲပြန်မရောက်ခြင်းဘူးပေါ့ဒါနဲ့ပြေတော့နတ်ပြည်လူပြည်သွားမလားနတ်ပြည်သွားမလားဟမ်ဘယ်တော့ဘူးပေါ့ပြေတော့မှကိုယ့်အိမ်မှာရင်ကိုယ်ပိတ်တာဖြစ်မှာပေါ့ဟုတ်တော့ဟုတ်တယ်ပိတ်တာဆိုတာကအမေးပိုက်ထဲလို့ချင်းချင်းကြက်ကြက်မဟုတ်တော့ဘွားဆိုတရေကြီးဖြစ်သွားတာလေအခုဒီလူတွေကလူချင်းကြက်ချင်တာလားစိတ်ချင်းကြက်ချင်တာလားဘယ်မှာမချင်းကြက်ချင်ဘူးအဲ့လိုဆိုလို့ပြန်ညလေးတလောက်ကြက်နေတာယူဒီတရားစခန်းတော့ပြန်တရားယူဟောရမှာလဲတူပါလေအမလေးဟုတ်တယ်မလေးကလည်းဆနာကောင်းတော့ပါသွားတယ်ခဏလေးပါသွားပြီးသခွန်အဲ့ဒီပြန်မေးမယ်လူလွတ်လွတ်လပ်လပ်နေကြတာလားစိတ်လွတ်လွတ်လပ်လပ်နေကြတာလားနေဖို့ဘယ်သူကဘာလို့လို့ပြောတယ်မောင်ကတူတူစိတ်သူတို့စိတ်တွေဘယ်သူများချီထားလို့ပြောတယ်မောင်ကဘယ်နာပရိသတ်အပေါင်းတူတော်ကောင်းလို့သူတော်ကောင်းလို့ဆိုတာအဟုတ်မခေါ်သေးဘူးရွဲခေါ်တာရှိသေးတယ်ခဏနေဦးတာဒါဒီပုံနေနဲ့တော့မခေါ်သေးဘူးဒေရှာချင်းချင်းကြက်ကြက်ကိုတတဝတိုင်းမကြိုက်ပါဘူးတဲ့လွတ်လွတ်လပ်လပ်ကိုတတဝတိုင်းကြိုက်ပါလေတဲ့ဟုတ်လားလွတ်လွတ်လပ်လပ်ကြတော့လေပဲကိုလွတ်လပ်တာရဲ့စိတ်လွတ်လပ်တာရဲ့ဘယ်နှမျိုးရှိဘာလွတ်လပ်ချင်းကိုလွတ်လပ်ချင်းနည်းရပါလေအကြောင်းကဧက60ရှိပါတယ်သွားဟိုးပဲသွားတဘာတဲ့သွားတယောက်တည်းသွားသမဏတတဝါဒီအနေနဲ့ဟောဒီယောဂီတွေအနေနဲ့ဘာပြောပြောမိုးလင်းကနေမိုးချုပ်ဗာလိချင်းပြန်အခုဒီလာတယ်ဆိုတာဒီအိမ်မှာမနေသေးလို့ဒီလာတယ်လို့သဘောပေါက်ရင်အိမ်မှာတော့ကလူချင်းချက်တလားစိတ်ချင်းချက်တလားဟုတ်လားကိုယ်အိမ်မှာကိုယ်စိတ်ချင်းချက်တယ်ခေဥစင်းကြီးတွေကဘာလို့တုံးလို့ဘာရဟန်းဝတ်တာလို့ပြောတယ်မောင်တိုင်းလူချင်းချက်လို့လားစိတ်ချင်းချက်လို့လားကိုယ်အိမ်မှာကလူချင်းကြက်တာလားစိတ်ချင်းကြက်တာလားဟုတ်လားမဖြစ်ဘူးသူတို့ကဲပြောကဲနောက်ကယောဂီတွေလူချင်းကြက်တာလားစိတ်ချင်းကြက်တာလားအိမ်မှာကဒီမှာကချီရောပေါ့လေအဲ့ဒါပဲဗတ်တော်ဝါဒီကသေချာမတွေးကြလို့ကသေချာမစဉ်းစားကြလို့ကတကယ်တမ်းကျတော့တကယ်ချင်းကြက်တယ်အဲ့ဒီကျင်းကျက်တဲ့နေရာမှာဘသူတွေကအတင်းဖိကျိတ်ပြီးတော့ကျင်းကျက်အောင်လုပ်နေတာလဲအဲ့ဒီကျင်းကျက်တာကိုဘလို့လွတ်လပ်အောင်လုပ်ရမလဲဆိုတာကိုဦးဇင်းတို့ကနေ့ဟောပြချင်တာပါကဲဆိုကြည့်မသိတော့ပြုလုံပြုလုံတော့ရရှိရရှိတော့ခံစားခံစားတော့လိုခြင်းလိုခြင်းတော့ဆွဲလန်းဆွဲလန်းတော့ပြုလုံပြုလုံတော့ရရှိဇာတိဇရာမရဏမရဘူးလားရတကယ်ပြောလို့ရှိရင်သံသရာကြီးဟာဘာနဲ့တူလဲဆိုတော့လွတ်လွတ်လပ်လပ်လာချင်းချင်းချက်ချက်လိုက်ဖြီတာပဲဒါယောဂီအရင်နေဖြစ်မယ်ယောဂီအရင်နေကဘုံကြီးဟားလိုက်တာနဲ့ဘုံကြီးဘာကြိုက်တယ်လဲဆိုလိုက်ဖြီတာသိလို့လားဆိုတော့မဟုတ်ဘူးအရှင်းပါနေလို့ယောဂီအစ်စ်တွေကြိုပြောမယ်နော်ယောဂီအဟောင်းတွေလည်းမပေါင်းနဲ့အမှန်ကလူတွေကများလုံးလုံးနှုံးမွေထိုင်ရင်တော့ဦးဇင်းတို့ကအစ်စ်ဆိုအစ်စ်တတ်တတ်ဒီမှလေးလူငယ်တွေရှေ့မခေါ်ဘူးလားခေါ်လားမအဲ့ကြတော့အဖွာကြီးတွေကပြောအမလေးလူငယ်တွေရှေ့ပို့တယ်တို့ကြတော့နောက်တယ်နှုံးမွေသူတို့ချင်ပတ်ဆိုတာကိုယ့်စီတီနန်းနေဟုတ်လားဘလို့ဆိုဟိုလိုအားထုတ်လိုက်ဒီလိုအားထုတ်လိုက်ဟိုရိတ်သားသွားလိုက်ဒီရိတ်သားသွားလိုက်တို့ပြောဝင်ပါလေတို့တရားစခန်းတစ်ချိန်နဲ့ဝင်မှုတယ်ဒီထဲမှာတစ်ချိန်ကလာထုတ်ဖြစ်ပါလေဘလို့ဆို၁၀ချိန်ကောင်းရှိတယ်တရားစခန်းဝင်နေဆိုတာကကြာလီလီကောင်းလီလီလားတစ်ချိန်နဲ့ကောင်းတာလားဒါနဲ့တော့မဝင်တော့ဘူးပေါ့
ဖြစ်ပြီးတော့တချိန်ကောင်းတယ်လားကြာလေးလေးကောင်းနေလေလား။ဘာကောင်းလဲ။ကြာလေးလေးကောင်းတယ်။ကချင်ပါဦးချင်ပါဦးတချိန်နဲ့ချင်းလွယ်တာလားကြာလေးလေးချင်းလွယ်လေလား။အဲ့ဒါယောဂီကောင်းနေ။လုံးနဲ့တော့အမလေးခိုးခါလဲငါတက်တာပဲ။ဒီကလဲငါတက်တာပဲ။ကိုယ်ကလည်းငါလုတ်တက်တာပဲဒီဟာလည်းငါလုတ်တက်တာပဲဆိုတော့တဖြည်းဖြည်းနဲ့ဗာနန်းထွက်သိပါတယ်သိတယ်ပုံကြည့်တာနဲ့သိတယ်ဆိုတော့ကတော့ဆိုယောဂီတယောက်မုန်းလာကတ်လို့ပြောလိုက်တယ်ဆက်နဲ့ငါလိုက်អော်လို့မုန်းကတ်တာမို့လားဆိုမဟုတ်ပါဘူးဗျာလေကတ်ခိုင်းလိုက်လို့ပါလေဆိုတော့ကလိုက်អော်ထားတယ်ဒီမှာမုန်းလေကလည်းအထုတ်လိုက်ရောင်းညာစားမလားတော့သိဖြင်းရတယ်ကအထုတ်လိုက်ပုံလိုက်တော့ပလင်းနေရောဗာရီရောဒီမှာပြောဝဲစားထွက်လာတာမဟုတ်ဘူးဒီမှာလက်မခံဘူးလို့ဟုတ်လားဟိုဦးဇင်းကြီးတွေဒီဟိုယောအမျိုးသားတွေစီမရောက်သေးဘူးနော်ခင်မင်းနဲ့နိုင်စားနာတွေတွေ့တယ်မညာဘူးဒီကကျွေးတန်နဲ့စားကျွေးတန်နဲ့မှမစားနိုင်ဘူးဆိုရင်ဘာတို့မဟုတ်ဘူးလို့တော့ကြကြတော့၃လိတာဖြစ်သွားမကောင်းဘူးဦးဇင်းတို့တရားအထုတ်တယ်ဆိုတာကဦးဇင်းတို့တရားစခန်းစအဝင်တုန်းကဘာမှမပါပါဘူးအဝတ်တထည်ကိုတခုလူပြောရတော့အောင်ဖြစ်တဟန်ခံတဲ့ဒီတပိတ်တလုံးသင်္ကန်းသုံးတယ်ဒါနဲ့ပါပဲဒါနဲ့ပဲဆယ်ရက်အားထုတ်လာတာပဲဒီလိုနဲ့ပဲသာသနာမှာမြင်းသွားတာပါပဲဘယ်အချိုးရေးမှလည်းမပါဘူးဘယ်မုံမှလည်းမပါသူ့ကျွေးအကုန်တုတ်ထဲတာပဲဒါစစ်စစ်ဆွန်းစားစားပြီးတာနဲ့တုတ်ထဲအာအတိတုတ်ထဲတာပဲညနေချိန်ရတယ်လေကိုကဦးဇင်းတို့ကတရားစခန်းဝင်နေဆိုကြတဲ့ကမတိုင်ခင်လူဘဝကလေးကဥပုသောက်မှချင့်ထားတာကိုယ်တန်တနာပေါ့မှာကိုနေတဲ့နဲ့ကြောင်းဖြစ်ရင်တော့ဒီတစ်ခါဝင့်ရင်တော့ဟိအပြီးပဲဆိုတော့စိတ်မွေးထားတော့ကျင့်ထားတာဥပုသ်ဆောင်ဒီလူတွေလည်းတရားစခန်းလာဝင်ဥပုသ်ဆောင်မှမနဲ့မသိဘူးလားသိလားမကျင့်တာဘူးလားကျင့်ထားတာကျင့်ပါလေမလာခင်ညကိုအဝတုတ်ခဲ့တာလေဟုတ်တယ်အဲ့ဒါဟုတ်တယ်ဒုံကဘာဦးစင်းတွေလည်းတူတူပဲတောက်တတ်တဲ့လူတွေဆိုရင်လေခုနှစ်ရက်တရားစခန်းဝင်မှဆိုဗနည်းစာချူတောက်တာကိုယ်စင်းတို့ခေါင်းကိုမရိပ်ပြတော့ဘူးဒုံကပဆိုခေါင်းရိပ်မပြီးဘူး။ဒါစီလို့တော့ခေါင်းရိပ်ရင်းနဲ့ကိုကမူးနေတာ။ဟာဒီလည်းပါလား။ဒီလိုလည်းမကျင့်နဲ့ဘူးလည်းကျင့်နဲ့လားခုနှစ်ရက်သာ။အလုံးနဲ့တော့နေရတာရက်ကလေးကဘာမှမကြောက်ဘူး။တနေ့မှတကြံတရားစခန်းကဘယ်နှချိန်ဖြစ်တာ။တစ်ချိန်လောက်ဒီမှာဘယ်နှရက်၁၂ရက်ကနေ၁၈ရက်တို့ဘယ်လောက်ရှိလို့တုံး။ဟုတ်လား။စနေ့73 74 76အမလေးစက်ခုံလောက်ပါကွကျွေးရတာ6ရက်ကျွေးရမှာပါငါးရက်မလို့ဆမနဲ့မလျှော့ပါနဲ့ဦးမလေးဒီငါးရက်လောက်တော့တရားမရချင်ဘူးလားအရှာကျွေးသားပါတော့ဦးစင်းတို့ရှိတော့ပင်ပန်းနေတော့ဟုတ်တယ်မလားညကလည်းတနာကြီးမှသူတို့ကတော့ခလော့ခလော့နဲ့အိတ်ကတော့ဟိုဦးစင်းကြီးတို့ရောဟိုဟိုဘက်လည်းတွားကြည့်ရသေးတယ်ဘသူများလေတိုက်လေးလည်းတခါတယောက်ကိုဟိုအသားတုံးကြီးနဲ့ခုပြီးတော့ကက်လက်ကြီးအိတ်နေတဲ့တခါတယောက်အဲ့ဒါကြမ်းမရေမကောင်းလို့ရှင်ပစ္စည်းတွေတော့ဟိုထားခဲ့ညာအိတ်ရင်ဒီပေါ်လာအိတ်အဲ့ဒါလေးပါလိုက်ကြည့်ရတော့သူတို့ကအိတ်ပြော်နေပြီတရားဟောတဲ့ဘုံညာမအိတ်ရသေးဘူး၆နာရီခွဲတစ်ချက်ထိဟောသူတို့ကမထားသေးဘူး၃နာရီခွဲတရားဟောတဲ့ဘုံညာထားနေပြီသူတို့ထတာရေခိုးချိုးနေလို့လေပြင်မှန်းပါလေတရားရသိခြင်းလို့သိချာဟောပြနေတာလားသိသိချာချာကြိုးစားပါဘာမဟုတ်တဲ့အစားလေးတစ်လုံးနဲ့ရှက်စရာကြီးသူတို့နေရာမှာဝင်ကြည့်တယ်နော်ကိုကတရားအထုတ်နဲ့လေကိုသိတဲ့သူတွေတူတူခေါ်ပြီးတော့ပပြင်းနေပြဲစားလေဟိုဘက်ကလူကလေထဝင်စားရမလို့လို့ခေါင်းမှုချုံအိတ်ရမလို့လို့ဟုတ်လားဒီလိုအများကြီးသူတို့မလို့စားရတယ်နော်ခဲအဲ့ဒါကိုစိတ်ထားကောင်းမကောင်းတွေ့ကြည့်ပေါ့မျက်နှာကြောင်တိုက်တယ်ခေါ်တယ်ဟုတ်လားအမစားကြည့်တော့အကုန်ညစားဗျာစားအကုန်လုံးပြောစိတ်နဲ့ကြိုက်ကုန်မယ်အပြင်းထွက်တို့ကြည့်ပါအကုန်လုံးတူတူပါပဲဖြူဖြူမဲမဲမခွဲပါဘူးကျောင်းမှာလာအကုန်ကျွေးတာပါပဲစားပေါ့အဲ့ရပါရစားအမလီမလေးကဟင်းပြတ်သွားတယ်ဝမ်းပါတယ်စိတ်မထိုးဘူးကတူစားလို့စားတာစားပေါ့ဒါတော့ပြောနေကြတယ်ဟေးညီလေးကကျွေးဦးမလားအမေမလေးကဟုတ်ဘူးကျွေးမှကြည့်ပါဟောတော့ဒီလောက်အများကြီးဟုတ်ပါမလား6နာရီတော့ထိုးနေပြီမခေါ်သေးဘူးလားဩတို့တော့တရားရမယ့်ဟာတွေပဲကြည့်ပါဦးဘုရားကြီးတွေတော့ဘာဝတ်ပြီးတော့တရားဝင်တာနဲ့ဟိုယောဂီဝင်တာနဲ့ဘယ်ဟာပူပေါင်းဟုတ်ကလားဘာလို့အစိုးရစားလို့လား
။သိချာလို့တရားရသေးခြင်းကဒီလူတွေကိုဘယ်လိုပြောမှမှမသိဘူးခြင်းက။ကျိုးစားသိခြင်းမှာလေကိုယ်ကြောင့်ကိုယ်အတိဆုံးမှဘာလို့မှတော့ဒါတွေဟာတွေ့ကြည့်နော်။စိတ်ချင်းချက်တယ်စိတ်ချင်းချက်တယ်ဆိုတာကြည့်ကြိုးပိစားနေပြီမဲ့လို့မျက်စိကမမြင်နေမဲ့ဘာမြင်လဲ။စိတ်ကမြင်နေတယ်ဟာဘုရားကောင်မတွေခြေနဲ့မှခြေနဲ့ပတ်မလားဆိုကိုယ်ကစိတ်ချင်းချက်နေရောအိမ်မှနေတော့ကဘာချင်းချက်တယ်စိတ်ချင်းချက်တယ်ဒီမှနေတော့လူရောစိတ်ရောစိတ်ချင်းချက်လူရောစိတ်ရောချင်းချက်မှာတော့ဘာလုပ်မှာတော့ပြောတော့မအောင်ကဲလူရောစိတ်ရောချင်းချက်ရင်တော့ဘာလုပ်မလဲစိတ်ချင်းချက်ပုံအမျိုးမျိုးရှိပါတယ်ခဏိနားလည်အောင်တမျိုးခေါ်ပြပါမယ်ဟောဒီမှာကြည့်ဟာဒီပရိသတ်သဘောပါဒေသနာတော်မှာ1:3လို့အကွက်ကြီးပဲနှစ်ကွက်ရှိကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကပရိသတ်သဘောပါနဲ့လဲဟောတယ်ပဋ္ဌာန်းနဲ့လဲဟောတယ်ဓမ္မစကြာနဲ့လဲဟောတယ်တတိပဋ္ဌာန်း4မျိုးလုံးနဲ့ပဲဟောတယ်ယမိုက်နဲ့လဲဟောတယ်အဘိဓမ္မာနဲ့လဲဟောတယ်တရားအထုတ်တတ်အောင်အကုန်ဟောတယ်တုတ်တန်ရောဝိညာဉ်ရောဘုရားရှင်ကိုတော်မြတ်ကြီးကလဲတုတ်ဝိညာဉ်အဘိဓမ္မာအကုန်လုံးဟောတယ်နီးတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကတရားနာတဲ့ပရိသတ်တွေကိုဤတစ်မျိုးတည်းဟောတာလားစုံအောင်ဟောတာလားဘုရားရှင်တို့ယေရှုတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကလည်းစုံအောင်ဟောတယ်သူတို့တို့လည်းစုံအောင်ဟောမယ်ဟောဒီပရိသတ်တွေကိုနှကောင်းတစ်ခုတည်းအားထုတ်ဟဲ့လို့ပြောရင်ရမလားဓာတ်တစ်ခုတည်းအားထုတ်ဟဲ့လို့ပြောရင်ရမလားရှင်မတ်တစ်ခုတည်းအားထုတ်ဟဲ့လို့ပြောရင်ရမလားမေရီတစ်ခုတည်းအားထုတ်ဟဲ့လို့ပြောရင်ရမလားဥစဉ်တို့ကိုကြောင်းနဲ့မှမလို့အားရပါရပြောလိုက်ပါလေဥစဉ်တို့အဲ့လိုတစ်မျိုးတည်းအာထုတ်တစ်မျိုးတည်းဂယုစိုက်လို့မဟောရဲဘူးဒါကြလို့ဆိုဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေဟာပုဂ္ဂလစ္စာတရားတယောက်နဲ့တယောက်တူလားမတူဘူးတဲ့ဝမ်းပိုင်းနဲ့ရမယ်သူနှကောင်းကြည့်ခိုင်းနှကောင်းရမယ်သူငရေကြည့်ခိုင်းငရေရမယ်သူရင်ပတ်ကြည့်ခိုင်းရင်ပတ်ရမယ်သူဗိုက်ကြည့်ခိုင်းအကုန်ဒုက္ခရောက်ကုန်ပါသဘောပေါက်လားခုပြောတာဥစဉ်တို့ကမဟောရဲဘူးမပြောရဲဘူးဒါကြလို့ဒါသာအာထုတ်ဒါသာအာထုတ်တယ်ဆိုရင်တရားနည်းပြတာမဟုတ်ကိုခိုင်းတာလုတ်ခိုင်းတာတဲ့ဟုတ်လားဒီမှာကိုခိုင်းတာကိုလုတ်ခိုင်းရမှလားကိုနဲ့ပြတော့တာလုတ်ရမှလားစံလို့ပြောရင်တပ်ပါရပေါ့ကိုနဲ့တပ်ပါရမြတာလေးအာထုတ်ရင်အာထုတ်ရင်အာထုတ်ရင်နဲ့အဲ့လိုကြင့်ကြင့်သွားရတယ်ဒါကြောင့်မို့ကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကနီးမျိုးစုံနဲ့ဟောပါတယ်ခဏိလေးဦးဇင်းတို့နီးမျိုးစုံနဲ့ဟောတဲ့ထဲကခဏိပြောခြင်းကပရိစ္ဆသမုပ္ပတ်ဒေသနာတော်မှာနံပါတ်1:3-4အကွက်ပဲနှစ်ကွက်ရှိလေးကွက်မှာ1အကွက်ကအတိတ်အကြောင်းလုံလေကြီးတော့အတိတ်ကာလတွေ့လားမသိဘူးတုံနေနဲ့တုံနေတယ်လက်လက်ဆက်မရတော့ဘူး1အကွက်ကပါလေလုံလေကြီးတော့အတိတ်ကာလနှစ်အကွက်ကယခုဖြစ်စေပစ္စုပန်ကာလတွေ့တယ်နော်ဒီအကြောင်းဒီအကွက်ကြီးနော်ဟုတ်လားနံပါတ်1အကွက်နဲ့3အကွက်နဲ့ကယခုဖြစ်စေပစ္စုပန်ကာလတူတူပဲနော်နံပါတ်4အကွက်ကနောင်ဖြစ်တဲ့အနာဂတ်ကာလတွေ့တယ်နော်ဒါအကွက်အနေနဲ့က4ကွက်ကာလအနေနဲ့ကကာလဘယ်လောက်လဲပါရပါရလေအတိတ်ပစ္စုပ္ပန်အနာဂတ်သဘောပေါက်လားမသိဘူးခဏိခေါ်ခြင်းတာကာလ3ပါးနဲ့ခေါ်ခြင်းအတိတ်ရဲ့ပစ္စုပ္ပန်ရဲ့အနာဂတ်အခုတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတွေကဘယ်ကလာတာလဲလို့မေးရင်ဘယ်လိုဖြေမလဲ။ဘယ်ကလာတယ်၊ကျောင်းကလာတယ်၊အရက်ကလာတယ်၊ဘယ်မြို့ဘယ်ရွာကလာတယ်လို့ဖြေချင်တော့ဖြေတကယ်တမ်းကျတော့ကာလနဲ့ပြောရင်အတိတ်ကာလဘယ်ကာလလဲအတိတ်ကာလဒါနဲ့ဘယ်ရောက်နေတာတော့ဘယ်ရောက်နေတာလဲဒါနဲ့ဘယ်ဆက်သွားမှာလဲဟုတ်လားညနေမှလာဆက်သွားမှာလားကြွကြွတန်တရာလေးတွေဆိုတာအဲ့ဒါပဲအတိတ်ကလာတယ်သစ္ဆုတ်ပံရောက်နေတယ်အနာဂတ်ကိုဆက်သွားနေတယ်နားလေအောင်ပြောလိုက်ပါမယ်အတိတ်ကတော့ခရားလည်းမလာဘူးလားလာလားယဟန္တာလေးလည်းမလာဘူးလားလာလားသူထုစင်လေးလည်းမလာဘူးလားလာလား32ဘုံတတ္တဝါတွေအားလုံးဘယ်ကလာသဘောပေါက်တယ်နော်ဒါအတိတ်ကလာတယ်ဆိုရင်ဘယ်ရောက်နေတာလဲလို့မေးရင်ပစ္စုပန်ဘယ်ရောက်နေတာလဲပစ္စုပန်ရောက်နေတာပစ္စုပန်ရောက်နေတော့ဘယ်ဆက်သွားမှာလဲဘုရားရှင်ကိုတော်မြတ်ကြီးအတိတ်ကလာတယ်ပစ္စုပန်ရောက်တယ်အနာဂတ်ကို
ဖြတ်သွားလားမသွားဘူးလားမသွားတော့ဘူးဟုတ်လားယုံ난ခံတဲ့ခြုံငိမ့်သွားတဲ့နိဗ္ဗာန်စံဝင်သွားတယ်ဆိုတာဒီအနာဂတ်သွားတာလားခြုံငိမ့်သွားတာလားဘယ်မှာတင်ခြုံငိမ့်တာလဲပစ္စုပန်မှာတင်ခြုံငိမ့်တာသိပါတယ်နော်အတိတ်ပစ္စုပန်အနာဂတ်သုံးမျိုးတော့သိတယ်နော်ဟုတ်ကလေးတွေလူငယ်တွေရောသိတယ်နော်ဒီနေ့မှတ်တာဒီလိုဆက်ဝိုင်းကြီးတွေ့လို့ဒါတွေသိရမယ်မလို့ဘူးမလို့ဘူးတခြားကပြောနေတာမလို့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယမသိတော့ပြုလို့ဒါရမ်းမှတရားတယ်မဟုတ်ဘူးအဲ့ဒါကတရားရတာမဟုတ်ဆိုလို့ရတာအခုကလေးလူငယ်တွေသဘောပေါက်လားကာလဘယ်နှမျိုးဘယ်ကလာတဲ့ဘယ်ရောက်နေတဲ့ဘယ်ဆက်သွားမယ်အဲ့ဒီအတိတ်ကလာပစ္စုပန်ရောက်နေပြီးအနာဂတ်ဆက်သွားတာကိုသံတရာလေးတွေခေါ်တယ်သန္တရာပြတ်ချင်အတိတ်ကမလာအောင်လုပ်ရမှာလားပစ္စုပန်ကိုမနေအောင်လုပ်ရမှာလားအနာဂတ်မတော်အောင်လုပ်ရမှာလားသဘောပေါက်လားခုပြောတာဘုရားယဟန္တာအရှင်မြတ်ဒီနိဗ္ဗာန်စံဝင်သွားတယ်ဆိုတာဒီပစ္စုပန်ယုံနံနေပါဖြစ်တော့လဲရှုပ်ငိမ့်သွားတာဒီယုတ်ဒီနံဒီတတိတွေဟာအနာဂတ်ကိုမပါတော့ဘူးသဘောပေါက်တယ်နော်ဒါဘလို့အားထုတ်မှလဲဆိုတာပြောတော့ပြောရမှာပေါ့ဒနိကပဲဦးဇင်းတို့တက္ကသိုလ်ရဲ့ရောက်ခဲ့တသမိကမိသားကရှင်နန္ဒသိန်းစံသူတကြည်ဒီနဲ့အဲ့ဒါမေးစရာရှိတယ်ဆိုလို့မေးတာပေါ့ဖလော်ဒီပေါ့လေပြည်တယ်မလားဖလော်ဆိုတာဘလို့တော့ဖလော်ဆိုတာဖလော်နော်သူတို့မေးတယ်ညာမင်းနှစ်နာရီကြော်သွားတယ်သူတို့မေးတယ်ညာဖြေပေးတာပေါ့အဲ့ထက်ဘေးနာကတကောင်ဟိုအားရပါရပြောတာနော်တကောင်သူတို့ဂျူပေါက်တယ်မထင်နဲ့အာရပါရတကောင်တကောင်မဆိုတာအာရပါရပြောတာသကလုံးရိုင်းရင်လည်းနာခဏပိတ်ပေါ့အဲတကောင်ကမေးတယ်အရှင်ဖျားတယ်တတိတော့သိချင်နေတယ်ဟာဘာသိချင်တာလုံးပြောသမအောင်အရှင်ဖျားတွေ့ချင်တယ်ပြောပြောနေကြတယ်ပြောပြောနေကြတယ်တဲ့ဗုဒ္ဓဘာသာမှာအရင်ကမလူလို့အခုချင်းရတာလေအခုမလူကြရင်လည်းနောင်ပါလို့ဥမာလေချင်းရမှာပဲတဲ့အခုလူရင်တော့နောင်ပါဖြစ်မှာလေချမ်းသာမှာပဲအရှင်ဘုရားတွေ့ကြည့်တဲ့အရင်ဘုရားကကိုယ်လည်းမသိဘူးကိုယ်လည်းမဟုတ်ဘယ်ကောင်မှမလူခဲ့မှမသိဘူးနဲ့ကိုယ်ကလာဆင်းရဲနေတာလေဟုတ်လားအလားဒီခုတော့အရင်ကောင်သိလို့လားကဲမဟုတ်ပါဘူးပြောအောင်ကဲအရင်ကဘယ်ကောင်နွားကြောင်သားဘယ်ကောင်ကကစီးနေပြီးတော့မလူခဲ့မှမသိဘူးနဲ့ကိုယ်ကအခုလာခံနေရတယ်ဟုတ်လားကျင်းရောအတိတ်ကမလာဘူးလားလာလားအတိတ်ကလာတာကိုလားတူလားဟုတ်လားအတိတ်ကကိုပဲလားဘလို့ကိုတော့ဒီလိုပုံမဲလားဒီဖေမီပဲလားသူပြောတာစဉ်းစားတော့အရှင်ဘုရားတဲ့အရင်တော့ကောင်ကကပ်ပြီးနေကြလို့တပြည့်တော့ဒီမှာလာဆင်းရဲတယ်တပေတရားမလဲတဲ့နောက်တွေ့ကြည့်အောင်လည်းအခုကဲအဲ့လိုမျိုးခေါ်ကြပြောကြတော့အရှင်ဘုရားတို့ကလူမချမ်းသာမယ်လူမချမ်းသာမယ်ဆိုတော့ခုရှိစုမဲစုတွေကိုအသာလေးစုဆောင်ပြီးတော့အငတ်ခံပြီးတော့လူရပြန်ရောတဲ့အရှင်ကောင်လုတ်ခက်လို့လည်းအခုကလည်းဆင်းရဲသေးတယ်တဲ့နောက်ကောင်တို့လည်းပဲဒီကအငတ်ခံရအောင်မဲ့ဆိုတော့ဘယ်တရားမလဲတဲ့ဟုတ်လားကဲစဉ်းစားဖလော်ရီဖလော်ကုန်ပြီဘယ်ရလာတယ်ဘယ်ရောက်နေတယ်ဘယ်ဆက်သွားမယ်ကိုတယောက်ထဲလားတယောက်စီလားဟမ်တယောက်ထဲတယောက်စီကဖြည်းချင်းတို့ဖြည်းချက်တော့ဖလော်မဖလော်ရီဖြည်းတာဖြည်းတော့အဲ့ဒါမအဲ့ဒါနဲ့ဒေသနာလေးသိချင်တာကကံဆိုတာကိုနားမလည်လို့ပါကဲဆိုကြည့်ကံဆိုတာအလုံးအလုံးဆိုတာကံကံဆိုတာအလုံးအလုံးဆိုတာကံအလုံးမကောင်းကံမကောင်းအလုံးကောင်းမှကံကောင်းမယ်အလုံးမကောင်းကံမကောင်းကံမကောင်းအကျိုးပေးမကောင်းအလုတ်ကောင်းမှကံကောင်းမယ်ကံကောင်းမှအကျိုးပေးကောင်းမယ်အကျိုးပေးကောင်းခြင်းကောင်းကောင်းလုံးအကျိုးပေးကောင်းခြင်းကောင်းကောင်းလုံးအခုမိမိတို့တရားရတယ်ရတယ်ဆိုတာအကျိုးပေးဆိုးတာလားကောင်းတာလားအကျိုးပေးကောင်းခြင်းဘာလို့ရမှာလဲကောင်းကောင်းမှလုံး
ကောင်းကောင်းသားပြောတာမဟုတ်ဘူးနော်အကျိုးပေးကောင်းရင်ကောင်းကောင်းသားလုပ်တယ်သူတို့ကံကိုနားမလဲတော့ကြည့်အရင်လုံးကကောင်းအခုကောင်းနောက်အကောင်းမဟုတ်ဘူးလားဆိုတော့ဟုတ်တယ်လို့လို့ပါလေတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သဘောပေါက်လိုက်ရှာမှအတိတ်စိတ်ဆုပ်ပံအနာဂတ်ဘယ်လိုမျိုးရှိသူတို့ကြတော့သူတို့ကလည်းအင်္ဂလိပ်လိုဘူးပဲမဟုတ်တော့ကိုယ်လည်းဘူးပဲဆိုမှုတ်ဖြစ်ခဲ့တာပေါ့အတိတ်ကို past အနာဂတ်ကို future သစ္ဆုတ်ပံကြတော့ present အတိတ်သစ္ဆုတ်ပံအနာဂတ်မှာတဲ့ present ဆိုတဲ့သစ္ဆုတ်ပံကိုဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတဲ့ဗုဒ္ဓဘာသာလူရင်းကနှစ်မျိုးရှိတယ် present ဆိုတာနှစ်မျိုးရှိတယ် present is between of the past and future သစ္ဆုတ်ပံသစ္ဆုတ်ပံဆိုတာဘယ်ကြားကလဲအတိတ်နဲ့အနာဂတ်ကြာသဘောပေါက်လားမသိဘူးဒါဟုတ်တယ်နော်ပိဿုပံဆိုတာဗာလေလေအတိတ်နဲ့အနာဂတ်ကြာအာယုံကြည့်ကြည့်လိုက်စမ်းမှအတိတ်အချိန်တွေလည်းအများကြီးကြာခဲ့တယ်လောကကိုင်းရဲ့ပြောခဲ့တာတွေလည်းအများကြီးကြီးဟုတ်လားလားအနာဂတ်ဆိုတာကလည်းအချိန်တွေအများကြီးကြံသေးတယ်မကြံဘူးလားကြံလုံးเสียရတယ်လည်းအများကြီးမရှိနေဘူးလားရှိနေလားဒါမြင့်အတိတ်ပစ္စုပန်အနာဂတ်ဘယ်သူကအင်ပါယာကျယ်လဲအတိတ်ရဲ့အနာဂတ်ရဲ့ပစ္စုပန်ရဲ့အချိန်ဘယ်ဟာကများဘယ်ဟာများတယ်ပြီးခဲ့တဲ့အတိတ်ရဲ့မရောက်သေးတဲ့အနာဂတ်ရဲ့ကြားထဲမှာပဲဘယ်သူလေးရှိတာ on the way on the lineအတိတ်နဲ့အနာဂတ်ရဲ့ကြားထဲမှာမြင်းချောင်းလေးလောက်ကလေးပဲဖြစ်နေတာသဘောပေါက်လားပိဿုပံဆိုတာအတိတ်ကလည်းမကြဘူးလားကြားလားအနာဂတ်ကလည်းမကြဘူးလားကြားလားအတိတ်ကလည်းမများဘူးလားများလားအနာဂတ်ကလည်းမများဘူးလားများလားဟောဒီပိဿုပံကိုဘယ်သူတွေညှက်ထားတာလဲအပန်းညှက်ထားတာလားထောင်းထုပြီးတော့ညှက်ထားတာလားမိမိတို့ဘာလို့စိတ်ညစ်တာလဲဆိုရင်အတိတ်ကနှိပ်စက်လိုက်အနာဂတ်ကနှိပ်စက်လိုက်မိမိတို့နေရတာကပိဿုပံဘသူတွေကြောင့်ကျင်းပြတ်နေတာလေသဘောပေါက်လားခုပြောတာမပေါက်သေးပါဘူးပေါက်အောင်ပြောပါအောင်မယ်ပြီးပြီးသားလေးတွေအားရပါရပြန်စဉ်းစားကြည့်လိုက်စဉ်းစားကြမလို့ဘူးမနေ့ကတရားပြောပေးနေလေကွာကိုတွေးချင်ရင်တွေးနေတာတွေပဲနောက်ဒါပြီးနောက်တစ်ချိန်တရားထိုင်ရတော့မှလေတရားထိုင်နေဆိုရင်ပိဿုပံနေရမှာလားအတိတ်အနာဂတ်တွေနေရမှာလားရောက်နေတာကပိဿုပံနေနေရမှာကလည်းပိဿုပံဒါမဲ့ဘယ်ကြီးနေအတိတ်ကြီးလိုက်အနာဂတ်ကြီးလိုက်အဲ့ဒီအတိတ်ဟာဒီအတိတ်ဒီမပေါ်ဘူးလားပေါ်လားကိုလုတ်ခဲ့တာတွေလေပလီတိ6ချက်ပါတယ်လေသိကပလီတိ6ချက်ဆိုမသိပြီးတာလေမဖြေရကြဘူးဟိုနောက်ကဟာတွေလေတော်တော်တို့ပလီတိ6ချက်တွေလောက်လိုက်လုတ်ပြီးတော့တရားထိုင်ပြီဆိုရင်အမလေးသူတို့ကတော့အဟုတ်ဆိုပြီးထိုင်ချလိုက်တာလေထိုင်ချတော့ပိဿုပံတဲ့တဲ့နေလားပလီတိ6ချက်တွေပေါ်လားအဲ့ဒီပလီတိ6ချက်တွေအတိတ်ကဟာတွေပေါ်တယ်မြပါဖြစ်တယ်လေစိတ်ကလေးချင်းချက်တွေဒါနဲ့ပြီးပြီးသားတွေကြောင့်စိတ်ချင်းချက်ပြန်နေဆိုတော့လေပြီးပြီးသားတွေမစင်စားဘူးကွာဆိုဘယ်ရောက်သွားလဲမရောက်သေးတဲ့ဟာတွေကိုဘာလုပ်နေတာလဲစင်စားနေကြရောအဲ့တော့အနာဂတ်ကြောင့်လည်းပါဖြစ်လေစိတ်ချင်းချက်တွေတော်ပေါ်လာမသိဘူးခုပြောတာတခြားပြန်စဉ်းစားပါအိမ်မနေတာလူချင်းကြက်တာလားစိတ်ချင်းကြက်တာလားဘာလို့ချင်းကြက်တာလဲအမလေးအတိတ်ဒီအနာဂတ်တွေကဘုံကြီးတန်ပါနေတယ်ဒီလိုပြောလိုက်နဲ့ရှည်ရေးပူလိုက်ဒါကြတော့ပြီးတယ်ကကြီးကကဟောတော့ဘုရားကစားတယ်အကုန်ပြီးတယ်ကကြီးကရှည်ရင်းနဲ့နောက်ရင်းနဲ့ညှက်ပြီးဆော်နေတော့စိတ်ကလေးကဘာဖြစ်နေတာဒါနဲ့ဒီလူတွေရှည်ရင်းနောက်ရင်းစဉ်းစားမလားမစဉ်းစားရင်လူချင်းအဲ့ဒါနောက်ကျမှဒီကပြန်ဟောပြပါဦးမယ်ရှင်ရင်နောက်ရင်မစင်းစားရင်လည်းလူချင်းစင်းစားရင်လည်းဗာဖြစ်နေတာလေကြက်နေတယ်ကြက်တာကြိုက်တာပြင်းတာကြိုက်တာအမလေးတခြားစင်းစားပါတော့အတိတ်နဲ့အနာဂတ်ကြားထဲမှာဘယ်သူလေးချင်းကြက်နေတာလဲပိဿုပံလေးပါလုံးနေတာလေချင်းချက်နေတာတခြားစင်းစားကြည့်ကိုအိမ်မှာရှည်ရည်ပူလိုက်နောက်ရည်ပူလိုက်ရှည်ရည်တွေကနှိပ်ဆက်လိုက်နောက်ရည်တွေကနှိပ်ဆက်လိုက်ရှည်ရည်တွေကနှိပ်ဆက်နေနောက်ရည်တွေကနှိပ်ဆက်နေအဲ့ဒါပဲပြဿနာပဲ
်ချင်ရအောင်မယ်ဝေရအောင်မယ်ပြုတ်ရအောင်မယ်နဲ့အိမ်မှာမကျင်းကြဘူးလားကျင်းကြလားဒီမှာကျချက်စရာလိုသေးလားဝေစရာလိုသေးလားချက်တော့ဘာလဲခူးစရာလိုသေးလားလက်ကလေးသေးပြီးတော့လက်တော့သေးစရာမလိုပါဘူးအဆင်းနဲ့ဗာနဲ့လေကောင်းတယ်စိတ်ကျင်းကြသေးလားပြင်းကျင်းကြမှာတော့စားကျင်နိုင်စားလို့ရမှာဦးသေချာစဉ်းစားကြည့်ပါကိုယ်အိမ်မှာရှင်းချက်တယ်ဆိုတာဘယ်သူနဲ့ဘယ်သူညက်ပိတ်သိမ့်တာလဲအတိတ်နဲ့အနာဂတ်နဲ့ညက်ပိတ်သိမ့်အခုကြည့်ဘလောက်ပနာစရာကောင်းလဲဖလော်ဆရာလေးလေပြီးခဲ့တဲ့ကောင်ကလည်းဘာမှမသိဘူးတဲ့နောက်ကောင်ကလည်းဘယ်သူမှမသိပဲနဲ့ပြီးခဲ့တဲ့ကောင်ကြောင့်ကိုခံနေရတယ်လေကိုကချိုးကြံပြီးတော့စဉ်းစားရခံပြီးလူကြံတော့လည်းကိုမသားပြန်ဘူးနောက်ကောင်ဆော်မယ်ဆိုတော့ဘာလုပ်မလဲတဲ့အေးလို့မင်းအဲ့ဒါလို့စဉ်းစားနေတာကစိတ်ကလေးကဘာဖြစ်နေလဲကျင်းပြက်နေတယ်ဘဒုကြောင့်ပေါက်လာခုပြောတာအရင်လူကြောင့်ကိုဆင်းရဲတာဒီကောင်းနေမထင်နေတော့ကိုချိုးကြံပြီးတော့အဆင်းရခံရင်နောက်လူချမ်းသာမှာ၄လေကောင်းနေမထင်နေတော့လောလောဆယ်ကိုစိတ်ချမ်းသာအောင်မနေနိုင်ဘူးလားနေနိုင်လားနေနိုင်ပါဘူးဒါမှမဟုတ်ရင်ကိုယ့်ဟာကိုမိုက်လို့စိတ်ဆင်းရဲအောင်လည်းနေလို့မရဘူးလားရလားဘုရားရှင်ကိုတော်မြတ်ကြီးပြောတဲ့ပစ္စုပန်ဆိုတာဒီတဲ့အတိတ်အနာဂတ်ကြားကပစ္စုပန်ကသတ်မှတ်ချက်ပစ္စုပန်စိတ်ချင်းချက်ပါလေတဲ့နောက်တစ်မျိုးပစ္စုပန်ကြတော့ခုဖြစ်နေတာဒီပစ္စုပန်အတိတ်မပါဘူးအနာဂတ်မပါဘူးမနေ့ကပဲမင်းညကလည်းပြောတယ်မနေ့ကလည်းပြောတယ်နှာသီးဝနှုတ်ခမ်းများလေးမှာတိုးတာလေးကြီးလိုက်မသိဘူးလားသိတာအဲ့ဒီတိုးတာလေးကြီးလိုက်တော့သိတဲ့အခိုက်ဒီအဲ့ဒါပါလေပစ္စုပန်တိုးတာလေးကလည်းပစ္စုပန်သီလနေကလည်းပိဿုပံအဲ့ဒီပိဿုပံကအတိတ်နဲ့အနာဂတ်ရဲ့ကြားတဲ့ညက်သေးလားမညက်တော့ဘူးတဲ့အဲ့လိုမညက်တဲ့ပိဿုပံနဲ့နေမှဘာလို့ခေါ်တာလဲလွတ်လပ်တယ်ခေါ်တာဒါလည်းသိချင်းတဲ့သဘောပေါက်သိချင်းတဲ့နော်ဟုတ်လားမိမိတို့အတိတ်တုန်းကကံကကံဉဏ်ဝရိယအာကုလာတဲ့ပုဂ္ဂိုလ်တွေဟာလည်းအတိတ်တုန်းကကံဉဏ်ဝရိယတွေပြီးမတော့ဘူးလားပြီးသွားလားပြီးသွားတယ်အခုပိဿုပံမှာလည်းကัญญံဝရိယနဲ့မနေဘူးလားနေလား။နောက်အနာဂတ်မှာလည်းကัญญံဝရိယပဲဖြစ်မှာပေါ့။ကိုကြိုးစားမှာကို။အဲ့ဒါတယောက်ကအဲ့လိုပြောတော့ဘာပြောတော့ဆိုတော့ဟာအရှင်ဘုရားတဲ့။ကံမရှိဉာဏ်ရှိတိုင်းမွဲဆိုတာဘယ်နဲ့လုံးမလုံးလဲ။ဖြစ်တယ်မို့လား။ဒါလေ။ဖလော်ရီလေး။အဲ့ဒါတက္ကမတကောင်ကမေးတာ။ရှင်ပြကံမရှိဉာဏ်ရှိတိုင်းမွဲဆိုဘယ်နဲ့လုံးမလုံးနဲ့အေးကံမရှိဉာဏ်ရှိတိုင်းမွဲဆိုပြီးတော့ကံအားကိုယ်တို့ကံယုံပြီးတော့လေညံ့ကိုဟောတယ်မလို့တော့အကုန်သိတယ်တော့ဒါတွေကတော့အေးကံမရှိဉာဏ်ရှိတိုင်းမွဲဆိုတဲ့မင်းတို့အဲ့ဒီသကပုတ်တွေအဟုတ်ချင်မနေနဲ့လို့ကြည့်လို့ကံမရှိဉာဏ်ရှိတိုင်းမွဲအဲ့ဒီစာကိုတပိုင်းစီခွဲလိုက်ကံနဲ့ဉာဏ်နဲ့ကံမရှိဉာဏ်ရှိတိုင်းမွဲတယ်ဆိုတဲ့မရှိဘူးဆိုတဲ့ကံဒီပစ္စုပန်ကံနာအတိတ်ကံလားအတိတ်ကံကိုညွန်တဲ့ကံဉာဏ်ရှိတိုင်းမွဲတယ်ဆိုတာဒီကြည့်ဉာဏ်ရှိတယ်ဉာဏ်ရှိတယ်ဆိုတာဒီအတိတ်ဉာဏ်လားပစ္စုပန်ဉာဏ်လားဒါနဲ့အတိတ်ကံဉာဏ်ဝရိယသတ္တဝဲပစ္စုပန်ကံဉာဏ်ဝရိယသတ္တဝဲအနာဂတ်ကံဉာဏ်ဝရိယသတ္တဝဲဘာမှမဆိုင်တဲ့အတိတ်ကံနဲ့ပစ္စုပန်ဉာဏ်နဲ့မလုပ်တာလေတွေးကြတဲ့ကအဲ့ဒီသကဘောကအမှားလို့သဘောပေါက်လားခုပြောတာအတိတ်ကံကောင်းကြီးဘာလဲကောင်းရမလဲဉာဏ်လဲကောင်းရမယ်ဝရိယလဲကောင်းရမယ်အတိတ်တုန်းကကံနဲ့ဉာဏ်နဲ့ဝရိယနဲ့ကတည်းကသူတို့အတူတူဖြဲလဲတာပစ္စုပန်မှာလည်းပဲဉာဏ်ရှိတယ်ဆိုရင်ကံလဲရှိရမယ်ဝရိယလဲရှိရမယ်လုံနေတာကကံကိုဝရိယလဲမပါဘူးလားပါလားဒါနဲ့ကံမရှိဉာဏ်ရှိတိုင်းမွဲဆိုတာဒီအဲ့ဒီစကားပုံကမှားလားမှန်လားမှားတယ်လုံးဝမှားတယ်ဘာဖြစ်လို့ဆိုအတိတ်ကံဉာဏ်ဝိရိယကတအုပ်စုသူတို့ပြီးပြီလေတတိပဲခြံနေတာကိုပိဿုပံကံဉာဏ်ဝိရိယကလည်းတအုပ်စုသူတို့ပြီးပြီလေတတိပဲခြံနေတာကိုဗာခြံနေတာလေတန်တရားနာပိဿအပေါင်းသူတော်ကောင်းတွေဉာဏ်ရည်ထက်တဲ့အရွယ်တွေဉာဏ်ရှိတဲ့အရွယ်တွေမလို့ပြောပြနေတာပါအတိတ်ကံဉာဏ်ဝိရိယကလည်းဖြစ်ပြီးပြက်ပေါ်ပြီးပြောက်ထင်ရှားပြီးချုပ်သွားပြီးဗာလေးခြံနေတာတတိလေးခြံနေတာအဲ့ကြတော့တတိဆိုတာဘယ်လိုဟာမျိုးတော့ဦးနဲ့မေးတယ်မေးတော့ပြောလိုက်ပါတယ်နင်တို့ငါတို့နဲ့ပဲပြောလိုက်မယ်လို့ရင်းနေနေသက္ကမက၄កောင်သက္ကမက၃កောင်ဆရာနန္ဒဆရာဥနန္ဒသိမ့်ဆိုင်ရယ်အလုံး၈ယောက်ပေါ့နင်တို့ကွယ်လို့ဒီကပြန်ရင်ရေမချိုးဘူးလားဆိုချိုးမှာပေါ့တဲ့ရေချိုးတော့ရေမစိုးဘူးလားဆိုလားဆိုစိုးတယ်ဗျာတဲ့အဲ့ဒီရေဆိုတာကြိုက်တာမကြိုက်ဘူးလားဆိုကြိုက်တယ်ဒါမင်းနင်တို့ရေချိုးရေချိုးပြီးတော့မတုတ်ခဲနဲ့ဒီတိုင်းနေသလားလို့ချိုးပြီးတော့ဘာလုပ်ရလဲ
ဘာလို့တုတ်လဲဟောအဲ့ဒါတော့သိတာပေါ့6အောင်ကတော့ဩခြေဆိုတာကြိုက်လို့လားမကြိုက်လို့လားစချိုးတော့ကခြေဆိုတာကြိုက်တာလားအေးတာလေးကြိုက်တာလားအင်းကြည့်အဲ့ဒါယောဂီယောဂီချင်ပတ်တယ်သူများပြောတိုင်းလိုက်ဖြေနေတာကိုယ့်ကိုမစင်စားဘူးခြေချိုးတယ်ဆိုတာဒီခြေဆိုချင်တာလားအေးချင်တာလားဆုံနေတဲ့ရေကိုတုတ်ပြစ်လိုက်လေဘာချက်ကလေးကြံနေသဘောပေါက်တာကံဆိုတာဘာလေးကြံနေတယ်လေတတိလေးကြံနေတယ်ဒရတ်တွေကတော့၆ရင်၆သွားမယ်ခန့်ရင်ခန့်သွားမယ်ဖြစ်ပြီးပြက်ရင်ပြက်သွားမယ်ဘာလေးကြံနေလဲတတိလေးကြံနေတယ်အဲ့ဒီတတိလေးတွေအဲ့ဒီတတိလေးတွေဟာဒီစိတ်ဖြစ်ချုပ်သွားအဲ့ဒီစိတ်မှရှိတဲ့သွမ်းအတ္တိကနောက်စိတ်တစ်ခုကိုအားပေးခဲ့တယ်အထောက်ပံ့ပြုခဲ့တယ်အဲ့ဒီတတိလေးတွေတော့ဘာဖြစ်နေတာလဲကြံနေတာဗောတဲ့တတိကျန်တဲ့အားဘလောက်များတယ်မြဲနေတယ်ဆိုတာကကိုယ့်အလုပ်ပေါ်မူတည်တာပဲကိုညာကိုဝရိယပေါ်မူတည်တာပဲတဲ့အဲ့ဒါကြတော့မေးပြန်ရောရှင်ဖရရတဲ့အဲ့တတိရဲ့ဘယ်နှတော့နေတာတော့ကဒီစိတ်ကနေပြတ်သွားတယ်နောက်စိတ်မလာခင်ဒီတတိပဲသွားနေတာတော့နေနောက်စိတ်ကဘလို့ဘလို့ပါတာတော့နေအဲ့ဒါနဲ့ပြောလိုက်ပါလေကိုမန်ကတော့ပြောတာပေါ့ဒီမှာလည်းတခါလည်းမေးပြောပြောလိုက်မယ်ပေါ့ဒီလူတွေတိမ်ချင်းတွေ့ဘူးလားကိုသိကြီးတွေတိမ်ချင်းတွေ့ဘူးလားတိမ်ချင်းတဲ့ဖို့အတွက်တိမ်ချင်းတဲ့တဲ့အိုးထဲမှာဘာတွေထည့်လိုက်လဲနွားနို့တွေနွားနို့တွေထည့်လိုက်တယ်ဟုတ်တယ်မဟုတ်လားအဲ့ဒီနွားနို့တွေကတိမ်ချင်းလားဟမ်အဲ့ဒီနွားနို့တွေကတိမ်ချင်းလားဒါပြတိမ်ချင်းပဲမှာလေတိမ်ချင်းပဲမှာတော့ဟမ်သင်ရဲ့ဗမာတို့အဲ့ဒီနွားနို့တဲမှာကိုပဲဒိန်ချင်းဖြစ်နိုင်တဲ့သဘောပေါက်လားအဲ့ဒါအဲ့ဒါပြောလိုက်တော့မှငိမ့်ကုန်တဲ့ဖလော်တွေနွားနို့တဲမှာကိုကဒိန်ချင်းဖြစ်နိုင်တဲ့တတိပါတဲ့မြင်နိုင်မလားမြင်နိုင်ပါဘူးမမြင်နိုင်ဘူးတော့ဒိန်ချင်းဖြစ်တာဖြစ်သွားမှဒိန်ချင်းသာမြင်တဲ့တတိကိုမမြင်ဘူးတော့ဒိန်ချင်းကနွားနို့လားနွားနုတ်ကဒိန်ချင်းလားဒါမြင့်ဒိန်ချင်းရဲ့တတိဖြစ်နိုင်တဲ့တတိကတော့ဘယ်ထဲမှာပါလဲအဲ့လိုပဲမိမိတို့စိတ်ထဲမှာလဲကံတတိပါတယ်ဝရိယတတိပါတယ်ဉာဏ်တတိပါတယ်မပါဘူးလားပါလားအဲ့ဒီသဘောတွေနားမလည်ရင်တော့အရင်တော့ဘယ်ကောင်ကလုတ်ခဲ့လို့ကိုခံနေရမှန်းသိအခုဒီကအစင်းရခံပြီးကိုလူရအောင်မယ်ဆိုတော့ဟုတ်တယ်မလားအခုဒီကပါလာမှနည်းနည်းလေးပါလာတာလေအချင်းကြီးကကြည့်ရသေးတယ်သူများတွေဘယ်တော့လူတလဲကြည့်ရအောင်ပါကိုပြီးကြတော့ခေါက်ကလည်းတိတ်ခွေရောင်းနေတာတို့စအုပ်ရောင်းနေတာတွေကရှိသေးတယ်လေဘယ်တော့လူရမယ်လို့တော့မတတ်မှတ်ထားတော့ပဲလူမဲ့အစားတော့တိတ်ခွေလေးပါလို့တော့မှာဟုတ်တယ်အဲ့လိုလေးကြီးပဲအမလီတတိတတိတတိမလူချင်းနဲ့တတိပါတဲ့အတွက်ကြောင့်လူကိုမလူဘူးတဲ့လူချင်းနဲ့တတိပါတဲ့အတွက်ကြောင့်လူကိုလူတဲ့တတိဆိုတာဘယ်မှာကိမ့်ပြီးဘယ်မှာပါနာလဲလို့ပြောရင်နွားလူတဲ့မှာဘာပါတယ်လို့လဲဒိန်ချင်းရဲ့တတိပါတယ်လို့ပဲတဲ့ဒိန်ချင်းရဲ့တတိဟာဒိန်ချင်းကြီးဖြစ်လာမှမြင်ရတာမဟုတ်ဘူးနော်နွားလူတဲ့မှာကဘာလေးပါလာတာလဲဒိန်ချင်းဖြစ်နိုင်တဲ့တတိမပါဘူးလားပါလာဒါပေမဲ့ဒိန်ချင်းနွားလူတိုင်းဒိန်ချင်းသေးတာပေါ့ဖြစ်နေတော့မပြောနိုင်ဘူးသူတတိလေးအကျိုးပေးချိန်တိုင်းရင်ဒိန်ရင်ဖြစ်တာပါပဲသူတတိလေးအကျိုးပေးချိန်တိုင်းရင်ဒိန်ရင်ဖြစ်တာပါပဲဒိန်ရင်လုံးမဲ့ဟိဆိုဘလောက်ပဲဒိန်ရင်အိုးတဲ့နွားနို့ထဲထားတာနွားနို့တောက်ချင်တဲ့လူကခတ်တောက်သွားဒိန်ရင်မဖြစ်တော့ဘူးသဘောပေါက်လားဘာလို့ဒါပြောနေရတာလဲဆိုရင်ဗုဒ္ဓဘာသာဝင်သူတော်စီတွေဖြစ်ပါတဲ့ရက်နဲ့ကံကိုနားမလဲလို့ကမ္မတက္ကတာတမ္မာဒိဋ္ဌိကိုနားမလဲလို့အဲ့ဒီတမ္မာဒိဋ္ဌိမြန်မှမရရင်တော့ဒုက္ခရောက်လိမ့်မယ်တဲ့ဘလောက်ရောက်တယ်လဲဆိုစိတ်ကလေးပါဖြစ်တယ်လေကျင့်ချက်စိတ်ကလေးပါဖြစ်နေလေကျင့်ချက်နေတယ်ဘာလို့ကျင့်ချက်တာလဲဆိုရင်ဒီနေ့ပြောတဲ့အပြောနဲ့ပြောရင်အတိတ်နဲ့အနာဂတ်ကဘာလုပ်နေတာလဲညှက်ထားလို့သဘောပေါက်တယ်နော်ရှင်ရင်းနဲ့နောင်ရည်တွေကညှက်ထားလို့ဒါမြင့်တရားအထုတ်တယ်ဆိုတာဒီတဲ့အတိတ်နဲ့အနာဂတ်နဲ့ညှက်ထားတဲ့ပိဿုပ္ပံမှာနေရမှာလားလွတ်လပ်တဲ့ပိဿုပ္ပံမှာနေရမှာလားသိတယ်နော်လွတ်လပ်တဲ့ပိဿုပ္ပံဆိုတာလွတ်လပ်တဲ့ပိဿုပ္ပံဆိုတာအတိတ်လည်းမပါဘူးအနာဂတ်လည်းမရှိဘူးဘာလေးတက်တဲ့ပိဿုပ္ပံဆိုတာကအချိန်ကာလပိဿုပ္ပံမဟုတ်ဘူးတဲ့ဖြစ်နေတဲ့ပိဿုပ္ပံဒါပိဿုပ္ပံလေအခုကသဘောပေါက်လားသဘောပေါက်မှတရားအထုတ်ပုံဆက်ပြောလို့ရမှာနော်
နာဒီကနှုတ်ခမ်းများမှာတိုးတာလေးမရှိဘူးလားရှိလားမသိနိုင်ဘူးလားသိနိုင်လားအဲ့ဒီတိုးတာလေးသိတဲ့အခိုက်မှာပဲဘာဖြစ်နေတာလဲပစ္စုပန်ပစ္စုပန်ဆိုတာဖြစ်စေဖြစ်စေဖြစ်စေကိုဘာလို့ခေါ်တာလဲပစ္စုပန်လို့ခေါ်တာအဲ့ဒီပစ္စုပန်ဒီအတိတ်အနာကလွတ်နေရင်ဘာဖြစ်နေလဲလွတ်လပ်နေတဲ့အတိတ်အနာကညက်နေရင်ချင်းပြက်နေတဲ့သဘောပေါက်လားဒါဖြင့်ဂဏိတရားအားထုတ်တဲ့မိပေးပါတယ်စိတ်ကျဉ်းချက်နေတဲ့သူတွေအတွက်ဗာပေးတာလေစိတ်လွတ်လွတ်လပ်လပ်နေဖို့ပေးတာသဘောပေါက်လားမသိဘူးဒါဖြင့်ဆိုကြည့်မသိတော့ပြုလို့ပြုလို့တော့ရရှိရရှိတော့ခံစားခံစားတော့လိုချင်လိုချင်တော့ဆွဲလန်ဆွဲလန်တော့ပြုလို့ပြုလို့တော့ရရှိပါရီရရှိတာလဲဆိုတော့ဒီပြိဿသမုပ္ပါဒေသနာတော်အနေနဲ့ပြောရင်ဒုက္ခသစ္စာဘယ်တော့ရမှာလဲအနာဂတ်ရမှာလေဟုတ်တယ်မလားဒါမျိုးကမ္မဘဝကပြုတော့ရမှာကအနာဂတ်ဒုက္ခသစ္စာတကယ်အခုမိမိတို့ရထားတာကပြိဿုပ္ပံဒုက္ခသစ္စာနှစ်ွက်ကြီးရမနေဘူးလားရနေလားသဘောပေါက်တယ်နော်မိမိတို့ရထားတာကဒုက္ခသစ္စာရောက်နေတာကပြိဿုပ္ပံရထားတာကဒုက္ခသစ္စာရောက်နေတာကပစ္စုပန်ဘုရားယဟန္တာအရှင်မြတ်တွေလည်းပဲယုံနိုင်ရှိနေသမျှဘာသစ္စာလဲရောက်တော့ဘယ်မှာရောက်နေတာလဲပစ္စုပန်ရောက်နေတာပဲဘုရားယဟန္တာတွေနဲ့ပုထုဇဉ်တွေနဲ့ဘာကွာတယ်လဲဆိုရင်ရောက်တာချင်းတူတယ်ရတာချင်းတူတယ်လောက်တာချင်းကြမတူတော့ဘုရားယဟန္တာတွေကတဏှာဖြစ်အောင်မလုတော့ဘူးဥပါဒံဖြစ်အောင်လဲမလုတော့ဘူးတဏှာဥပါဒံမရှိတော့ဘူးကိုမိမိတို့ကဘာရှိနေတာလဲတဏှာဥပါဒံရှိနေတာဘုရားယဟန္တာလည်းပဲပစ္စုပန်ရောက်နေတယ်ဒုက္ခသစ္စာရထားတယ်မိမိတို့လည်းပဲပစ္စုပန်ရောက်နေတယ်ဒုက္ခသစ္စာရထားတယ်တကယ်တမ်းကျတော့တိနစ်3 4ဆိုတဲ့ဒီအကွက်ကြီး4ကွက်မှာမိမိတို့ရောက်နေတာပစ္စုပန်ဆိုပေမဲ့တကယ်ရထားတာကဘာလဲနှစ်အကွက်ပဲဟုတ်လားတကယ်ရထားတာဘာလဲနှစ်အကွက်ပဲဒီတဏှာဆိုတာတစ်ခါတည်းဖြစ်ဖြစ်မှဖြစ်တာပါတဏှာမဖြစ်တဲ့အချိန်လည်းမရှိဘူးလားရှိတာဟောဒီတဏှာဖြစ်လို့ရှိရင်နောင်အနာဂတ်ဒုက္ခသစ္စာရအောင်မယ်ဒီတဏှာမဖြစ်တော့ရင်နောင်အနာဂတ်ဒုက္ခသစ္စာမရတော့ဘူးသဘောပေါက်တယ်နော်ဒါပြန်ပြောမယ်ရထားတာကဘာလဲဒုက္ခသစ္စာရောက်နေတာကပစ္စုပ္ပန်အဲ့ဒီရောက်နေတဲ့ပစ္စုပ္ပန်ရထားတဲ့ဒုက္ခသစ္စာကိုသဘောမပေါက်လို့တဏှာသမုဒိယသစ္စာဖြစ်ရင်နောင်အနာဂတ်ဘာရမှာလဲဒုက္ခသစ္စာရအောင်မှာပဲတရားအထုတ်တယ်ဆိုတာဘာလဲဒီတဏှာမဖြစ်အောင်ဒီတဏမဖြစ်အောင်တော့ဟုတ်လားဘုရားယဟန္တာတွေလည်းဝိညာဏယုတ်တဏနာဖတ်တဝေဒနာမဖြစ်ဘူးလားမိမိတို့လည်းဝိညာဏယုတ်တဏနာဖတ်တဝေဒနာမဖြစ်ဘူးလားနံပါတ်1အကွက်ကတတ္တဝါတိုင်းရနေပြီပစ္စောကာရတတ္တဝါတိုင်းရနေဟုတ်လားခမီးတို့မှလည်းမျက်စိမရှိဘူးလားခင်ဗျားမှလည်းမျက်စိမရှိဘူးလားနားနှခေါင်းလျာကိုယ်စိတ်မရှိဘူးလားကိုယ်မှလည်းမရှိဘူးလားခင်ဗျားနဲ့ကိုယ်နဲ့ဘာကွာတာလဲဘာကွာတာလဲတဏ္ဍာရှိတာမရှိတာနဲ့ကွာတာဘုရားယဟန္တာအရှင်မြတ်တွေကတဏ္ဍာလုံးဝကိုမရှိတော့ဘူးတရားအာမထုတ်တဲ့ပုဂ္ဂိုလ်တွေကတဏ္ဍာလုံးဝကိုရှိတယ်မိမိတို့ကြတော့ရှိလိုက်အမေဘုရားယဟန္တာအရှင်မြတ်တွေကြတော့တဏ္ဍာလုံးဝကိုမရှိတော့ဘူးတရားအာမထုတ်တဲ့နလဘိန်းလုံးတွေကြတော့တဏ္ဍာလုံးဝကိုရှိတယ်မိမိတို့ကြတော့ရှိလိုက်ရှိလိုက်ဟမ်ရှိလိုက်ရှိလိုက်ဟုတ်လားအေးဘောရှိလိုက်ရှိလိုက်ဘောဂျားတွေကခဏမောလို့နားတာလေတရားအထုတ်တယ်ဆိုတာဘာလဲဆိုရင်တဏမရှိအောင်လုပ်တာဒီမျိုးတရားအလုတ်အထုတ်တဲ့အခါမှာအခုလိုစအထုတ်လို့တရက်နှစ်ရက်လောက်စားကြတာမနေ့ကစတယ်ခဏိဆိုတော့မနေ့ကတည်းကခဏိတဏမနေတော့တာနေသွားလားမရော့တော့တာရော့သွားလားပြောမှာဘောလိုက်អော်ထားတာဟုတ်အခန်းကြီးထဲမှာမုံနေမဆိုင်ရဘူးလုံးဝမဆိုင်ရဘူးပျော်ဝဲစားထက်တယ်လို့မလုပ်ရဘူးလို့អော်ထားတာကိုဒီမှာလုံးဝလက်မခံဘူးလို့တကယ်လို့အခန်းထဲမှာမုံနေစားပြီးပျော်ဝဲစားတယ်လို့လုပ်နေမှလို့ခိုင်းပါလေ။ဒါတော့မပြောဘူးနော်တို့ကတို့တို့ပြောတာနော်။တရားအထုတ်တယ်ဆိုတာဘာမှရှိရမှာလဲ။ဟိုဝိညာဏဉာဏ်ရုပ်တန်လာနာဖတ်တဝေဒနာမျက်စိနာနှခေါင်းလျာကိုယ်စိတ်အဲ့ဒါတွေကိုဖြောက်ရမှာလားမဖြောက်ရဘူးလား။ဘာမှမဖြောက်ရဘူးတကယ်ဖြောက်ရမှာပါလေ။တဏမျက်စိဖြောက်ချင်းထုတ်လိုက်ပေါ့။ဟုတ်လားနဘာနှစ်အကွက်ကမဖြောက်ရဘူးတဲ့သေးသေးချာချာသိရမှာတဲ့
ဒါမင်းလွတ်လွတ်လပ်လပ်နေခြင်းအတိတ်နဲ့အနာဂတ်မပါဘဲနဲ့ရှည်ရင်းနှောင်ရင်းမတွေးဘဲနဲ့နေနိုင်ရင်စိတ်ကလေးပါဖြစ်နေလေလွတ်လပ်နေတဲ့ရှည်ရင်းနှောင်ရင်းပါနေတဲ့စိတ်ကလေးပါဖြစ်နေလေရှင်းချက်နေတယ်ဘုသူဒီကနှစ်ဆန်းဘယ်နှရက်နေလဲထွက်မှာတရက်နေကမ်းပါခဲ့လားဟောအဲ့ဒါနဲ့တင်ရှင်းချက်နေတာပဲဟုတ်လားစကားမပြောပါနဲ့လို့ပြောတယ်ဒီတယောက်နဲ့တယောက်အမလေးခမင်းသားပြန်လာရင်တို့တို့ဒီကနေ့စားလို့အရှင်ပြေးရလားကြည့်ချက်တည်းဆိုတာအဲ့ဒါပဲလွတ်လွတ်လပ်လပ်နေသေးခြင်းလို့တရားစခန်းကြီးဖွင့်ပေးတာဗာလွတ်လပ်ဖို့ပါဇက်လွတ်လပ်ဖို့လားဗာလွတ်လပ်ဖို့ခုစားပြီးတော့မေးလာတယောက်နဲ့တယောက်ဒီချင်မောင်ဟင်းနဲ့တည်းရလားမတည်းမစားနဲ့ပေါ့你们超级我咋样啦这下身上去了这样压起把楼往马来轮轮轮轮把你轮轮轮轮你要马来谁轮轮轮轮轮你要马来别呢别家的啊这呢啊那个家的大家杀了就让你妈轮轮轮轮是一年老爷家的他怎么啦咱们是一年老爷追欧们啦追了个追呀的门也不一起的တော်မှာဦးစင်းကြီးတွေဘယ်နဲ့ရောက်မှလဲတလားလားမထွက်တော့ဘူးကခုထွက်ဖို့တွေးသေးလားဟမ်သူဘယ်ကြီးနေတာတော့ပြောလို့ဘယ်သူကတော့တွေ့နေတာအောင်မင်းသူကတော့တွေ့တယ်သူမေးနေတာကအောင်မင်းဘယ်နဲ့ရောက်သူထွက်မယ်ဘာလုပ်မယ်ဆိုရင်စိတ်ကလေးပါဖြစ်နေတယ်တခါတည်းစိတ်ကလွတ်လွတ်လပ်ထားလိုက်ပါဟေးတလုံးမထွက်ချင်လဲအမလေးအပန်းနဲ့နေတာမထွက်ဘူးဟေးတဲ့ဒါကြိလွလွလလလုဆမ်းမှာဆရာနာပြိတ္တအပေါင်းသူတော်ကောင်းတို့မိမိတို့ရောက်နေတာကနံပါတ်1အကွက်ရနေတာကလည်းနံပါတ်1အကွက်ဘာတွေရနေတာလဲဆိုတော့ဝိညာဏယုတ်တလနာဖတ်တဝေဒနာအားလုံးခြုံလိုက်ရင်မလေးကပြောသလိုယုတ်တရားနဲ့နန္တရားကိုကောင်ကြီးနဲ့ဆက်ပြီးတော့လည်းရနေတာယုတ်တရားစိတ်နဲ့ဆက်ပြီးတော့ရနေတာကနန္တရားတကယ်ရနေတာကယုတ်တရားနန္တရားကိုယ်ကောင်ကြီးနဲ့ဆက်ပြီးတော့ခြေတော့ကနေပြီးတော့ဖြစ်ချင်တယ်လို့ဖြစ်မနေဘူးလားခြေချမ်းကနေဆံပြားတိုင်အောင်ထောက်ပြန်ပြောင်းလဲနေတာတွေမှန်မှပါလေယုတ်စိတ်နဲ့ပတ်သက်ပြီးသိတွေးကြံနေတဲ့များတွေကပါလေနန်းတကယ်တွေ့ကြည့်တော့မိမိတို့မှာဗာနဲ့ဗာနဲ့ရှိပဲအဲ့ဒီယုံနဲ့နန်းတွေကလည်းပဲမိမိတို့သိနိုင်လာပြီးအရင်ယုံနန်းသိနိုင်လာလားအခုဖြစ်သေးယုံနန်းသိနိုင်လာလားနောက်အနာကယုံနန်းသိနိုင်လာလားအခုဖြစ်သေးယုံနန်းသိနိုင်လာလားဒါနဲ့တရားအထုတ်တယ်ဆိုတာအတိတ်အနာဂတ်မပါဘဲနဲ့အခုဖြစ်စေရုပ်ကိုသိရင်သိနာမ်ကိုသိရင်သိဒီရုပ်ဒီနာမ်ဒီခန္ဓာတွေကိုသိနေပါလို့ခေါ်တာလေလွတ်လပ်တယ်ခေါ်တယ်သဘောပေါက်လားခုပြောတာဒါနဲ့တရားထိုက်ရင်းနဲ့အထုတ်မယ်ဆိုတာဘယ်လိုအထုတ်မှလဲမျက်စိမိတ်လို့ကမိတ်ဖွင့်လို့ကဖွင့်စိတ်ကလေးကိုအလုတ်ပေးဘယ်လိုအလုတ်ပေးရမလဲခြေကားကနေဆံပြားတိုင်အောင်တကူကောင်လို့တနည်းအားမှာတမျိုးလေးဖြစ်နေတာလေတမျိုးလေးဆိုလို့တမျိုးမထင်နဲ့တော့ခိုးလို့ဒီလိုတွေမထင်နဲ့လောက်တာလေးလည်းမရှိဘူးလားထိတာလေးလည်းမရှိဘူးလားတင်းတာလေးလည်းမရှိဘူးလားဒီကစားရမှာပေါ့လေအစအခြေခံသဘောမျိုးဆိုရင်တော့အဲ့ဒီဖြစ်နေတာလေးတွေကိုမသိဘူးလားသိတာအဲ့ဒီသိနေတာဖြစ်တာလေးတွေကကိုနဲ့ဆက်တဲ့အတွက်ပါလေယုတ်သိနေတာလေးကပါလေနံကဲပြင်းမှန်းမလားဒါပေမဲ့အဲ့ဒီဖြစ်နေတာတွေကိုသိဖို့အတွက်ဆိုရင်အကြာကြီးထိုင်ရမှာလားမလုပဲထိုင်ရမှာလားထိုင်ရင်ထိုင်မထိုင်ရင်လေကိုယ့်ကိုဝုတ်ခံရင်ခံအမှန်ကတော့လက်ကလေးလှုပ်လှုပ်ခြေတော်ကလေးလှုပ်လှုပ်မသိနိုင်ဘူးလားသိနိုင်လားလက်ကလေးလှုပ်လှုပ်ခြေတော်ကလေးလှုပ်လှုပ်ဖြစ်နေတာတွေမသိနိုင်ဘူးလားသိနိုင်လားအဲ့လောက်ကလေးသိုံမင်းတရားအထုတ်တယ်ဆိုတာပြင်းပြင်းပန်းပန်းမဟုတ်ဘူးတဲ့လူကိုချမ်းမြမ်းသာသာနေလူကိုဘယ်လိုနေရမှာလဲကိုယ်ကောင်ကြီးကိုချမ်းမြမ်းသာသာနေစိတ်ကိုလွတ်လွတ်လပ်လပ်ထားဘယ်ကနေလွတ်ရမှာလဲရှည်ရည်နောက်ရည်ကမေးကြည့်မယ်ဒီလူတွေကတရားရမှမရမှစိတ်ပူသေးလားသိပါတယ်မပူမှန်းသိပါတယ်ဒီပုံလေးသိပါတယ်အမလေးတရားရမှမရမှကြတော့မပူဘူးနော်နေရာရမှမရမှကြဘလို့ကြည့်တရားရဖို့ကောင်းလဲဆိုတော့ဟောဒီယောဂီတွေရှိအမလေးနေရာဟိုနှားရွှေဒီနှားရွှေဆိုရင်မရဘူးအမလေးနံပါတ်မှတ်မယ်ဆိုကြွိကွက်နဲ့ပြန်ပြောတာဟုတ်ဘူးကျွန်တော်တို့ကျမတို့ကနံပါတ်မှတ်မှခမင်းကျွေးတဲ့နေရာစိတ်ညံ့မှာဟာကြည့်ဆိုအဲ့ဒီဘက်နံပါတ်ပြရတယ်ကျရတော့မှာပဲတရားတော့နီးပြီအမလေးပြန်ပြောပါမယ်စိတ်ကလေးလွတ်လပ်ခြင်းရှည်ရည်နှောင်ရည်ကိုလွတ်ပြီးတော့ဖြစ်စေပစ္စုပန်လေးဒါပစ္စုပန်လေပစ
စ္ဆုတ်ပန်က2မျိုးရှိပါတယ်ကာလပစ္စုတ်ပန်ရဲ့ဖြစ်ဆဲပစ္စုတ်ပန်ဘယ်နှမျိုးလဲကာလပစ္စုတ်ပန်မှရင်ဘယ်သူနဲ့ဘယ်သူကြားရဲရောက်နေတာလဲအတိတ်နဲ့အနာဂတ်ကြားရဲရောက်နေတဲ့ရှင်ရည်နောက်ရည်တွေညက်ပြီးပါဖြစ်နေလေချင်းချက်နေတယ်ဖြစ်ဆဲပစ္စုတ်ပန်ဆိုရင်တော့ရှင်ရည်နောက်ရည်တွေမပါတဲ့အတွက်ကြောင့်ပါဖြစ်နေလေလွတ်လပ်နေတယ်ချင်းချင်းကျက်ကျက်လွတ်လွတ်လပ်လပ်ဆိုတာတခြားမထင်မှန်နဲ့ကိုဖြစ်နေတာပါလေပိမာနေတုန်းကချင်းချင်းကျက်ကျက်နေတာများလားလွတ်လွတ်လပ်လပ်နေတာများလားလွတ်လွတ်လပ်လပ်ပုတ်ဒီပောဆနေတာကအတိတ်ကိုတွေးပြီးတော့သမြုပ်ပြန်တာမျိုးအနာဂတ်ကိုမျှော်ပြီးပြောနေတာမျိုးကစိတ်လွတ်လပ်တယ်မခေါ်ဘူးသူလည်းဘာဖြစ်နေတာလဲချင်းကျက်နေတာပါပဲတဲ့တကယ်တမ်းကျတော့ဖြစ်ချင်တာတွေပါနေတယ်မဖြစ်ချင်တာတွေပါနေတယ်ဆိုရင်စိတ်ကလေးဘာဖြစ်နေလဲချင်းကျက်နေတာပါပဲဖြစ်ချင်တာလည်းမပါမဖြစ်ချင်တာလည်းမပါပဲနဲ့သူဖြစ်တာလေးကိုသိအောင်ချိန်နိုင်ရင်အဲ့ဒါပါလေလွတ်လပ်နေတယ်ခုပြောတာသဘောပေါက်လားမသိဘူးဒါတင်ဟအထုတ်တဲ့လေးကိုပြောပြတာနော်ဒါနဲ့မိမိတို့လမ်းလျှောက်တဲ့အခိုက်မှာစိတ်ကလေးပဲထားမှာလေလူနားလေအောင်ပြောတာပေါ့စိတ်ကလေးလမ်းလျှောက်တဲ့တည်းထားဆိုတာကဟုတ်လားလမ်းလျှောက်တာလေးကိုတည်းဂရုစိုက်နေလမ်းလျှောက်တဲ့အခိုက်မှာဖြစ်တာလေးတွေမသိနေဘူးလားသိနေလားထိုင်နေတဲ့အခိုက်မှာလည်းပဲအဲ့ဒီတဲ့စိတ်ထားရင်ထိုင်နေတာလေးမသိဘူးလားသိတာထိုင်နေတယ်ဆိုတာလေးနဲ့ပတ်သက်ပြီးဘာတွေဖြစ်နေတယ်ဘယ်လိုဖြစ်နေတယ်ဆိုတာဒီရုပ်ဒီနာဒီခန္ဓာတွေဖြစ်နေတာတွေဘာလို့နိုင်လဲသိနိုင်တယ်တဲ့စိတ်ချင်းချင်းကြက်ကြက်ရဲ့စိတ်လွတ်လွတ်လပ်လပ်ရဲ့နှမျိုးမှာအိမ်မာနေတာကစိတ်ချင်းချက်လို့ဗာဒီနဲ့ချင်းချက်တာလေရှည်ရည်နောင်ရည်တွေနဲ့ချင်းချက်တာတဲ့ဒီမှာရှည်ရည်လည်းမတွေးပါနဲ့နောင်ရည်လည်းမတွေးပါနဲ့နေမယ်ဆိုရင်တစ်လ6တနင်းတစ်နှစ်ဟောဒီ6200ကျွေးထားပါမယ်နေမလားဟောကျွေးထားမယ်ဆိုတာကမနေဘူးဟောဥပုံမဆောင်နဲ့ညနေစာပါကျွေးမယ်နေမလားနေဦးကလဖေးကြိုက်လဖေးကော်ဖီကြိုက်ရင်ကော်ဖီဒီမှာထားမယ်လေတစ်သက်လုံးနေမလားဟမ်မနေဘူးဩအေးပြန်ညပြန်ညသူတို့ကသူတို့ပြန်ညနော်ဒီကခေါ်ရသားနဲ့နော်အမတော်ကြပြောမယ်ဥစ္စေကနာသူကြောင့်မောင်းကြီးထုတ်တာမောင်းကြီးထုတ်တာတော့ခေါ်တယ်နော်ဟုတ်တယ်မလားအမေခွားကြီးတွေမမြင်ဘူးတဲ့ခွားကြီးအမလေးကိုတော်လေးကငယ်ငယ်လေးတဲ့အပေါက်ဆိုးတာတကပြောနေတယ်ကအခုခေါ်တယ်နော်တစ်သက်လုံးခေါ်တယ်နော်ကျွေးမယ်နော်ညနေစာပါကျွေးမယ်နော်လဖေးကြိုက်လဖေးကြီးကော်ဖီကြိုက်ကော်ဖီနော်ဟုတ်လားဘုရားစခန်းလိုမျိုးဒီလိုဒီထိုင်နာနေပါလေမလုပ်ဘူးကျွေးပါမယ်ကျွေးပါမယ်တက်တက်ကြောင်းဆောက်ချင်ဆိုဆောက်ပေးမယ်ဘုရားကွန်းနဲ့ဆိုထားပေးမယ်ခေါ်တယ်နော်မခေါ်ဘူးမလုပ်တဲ့နော်ဒီနေ့တို့ပြန်တယ်လို့တခွန်းမှမပြောဘူးဘယ်သူတွေပဲပြောနေတာလဲသူတို့ပဲပြောနေတာတို့ခေါ်တယ်နော်ဘယ်လိုလဲနေမလားမနေပါဘူးဒီတော့ကြအပေါက်ဆိုးတော့မပြောနဲ့နော်မှတ်တာတို့ကပလင်မော်ရောက်ရင်ခေါ်တယ်သိချင်စင်းစားကြည့်ပါတရားအထုတ်တယ်ဆိုတာတခြားအလုပ်မဟုတ်ပါဘူးစိတ်ကျဉ်ချက်ဓာရကနေပါဖြစ်ရမှာလေလွတ်လပ်ရမယ်တဲ့တကယ်တမ်းကျတော့အတိတ်ဒီအနာဂတ်ဒီဆိုတာသဘောနားလည်အောင်ပြောတာရှည်ရည်နောက်ရည်ဒီဆိုတာနားလည်အောင်ပြောတာပါရှည်ရည်အတွက်လည်းကိလေသာတွေနဲ့ဘာလုပ်နေတာလဲပူနေတာပဲတဲ့နောက်ရည်အတွက်လည်းကိလေသာတွေနဲ့ပူနေတာပဲတကယ်မိမိစိတ်ကလေးချင်းချက်အောင်ဘယ်သူကလုပ်နေတာလဲကိလေသာတွေကလုပ်နေတာစိတ်ထားဆိုးတွေကလုပ်နေတာစိတ်ထားမကောင်းတာတွေကလုပ်နေတာမိမိတို့တတိဝိယတမာတိပညာသူတော်ကောင်းတတ်တယ်နဲ့ဆိုရင်ဖြစ်ဆဲပစ္စုပန်မတွေ့ဘူးလားတွေ့မှာလားမမြင်ဘူးလားမြင်မှာလားသူဖြစ်တာလေးကိုသိသူဖြစ်တာလေးကိုသိသူဖြစ်တာလေးစိတ်ကလေးကသိဉာဏ်ကသိသူဖြစ်တာလေးစိတ်ကလေးကသိဉာဏ်ကသိဆိုရင်ဘယ်သူနှောင့်ဖွဲ့လို့ရအောင်မလဲမရတော့ဘူးရှည်ရင်းနှောင့်ရည်တွေကလည်းနှောင့်ဖွဲ့လို့မရပါဘူးကိလေသာတွေကလည်းနှောင့်ဖွဲ့လို့မရပါဘူးတတိဝိရိယဉာဏ်ရှိပါတယ်တဲ့ဒါကြောင့်မိမိတို့တွေသည်စိတ်ကျဉ်ချက်တာသည်ဘယ်သူကြောင့်ကိလေသာကြောင့်စိတ်လွတ်လပ်တာသည်တတိဝရိယဉာဏ်ကြောင့်တတိဝရိယဉာဏ်ရှိမှသာလျှင်စိတ်လွတ်လပ်တယ်လို့ခေါ်ပါတယ်စိတ်တော်ဝိမု ക്തി လို့ပါလို့နားလည်ပါလိမ့်မယ်ပညာဝိမု ക്തി လို့စိတ်တော်ဝိမု ക്തി လို့ဝိမု ക്തി ဉာဏ်တတ္တနာလို့ဆိုတာဝိမု ക്തി ဆိုတာဒီလွတ်တာလေးပါတရားနာပရိသတ်အပေါင်းသူတော်ကောင်းတွေကတတိဝရိယဉာဏ်လေးလက်ကင်ထားပြီးတော့ထိုင်တဲ့အခါမှလည်းထိုင်စေရက်တဲ့အခါမှလည်းရက်စေလျောင်းတဲ့အခါမှလည်းလျောင်းစေအိပ်တဲ့အခါမှလည်းဘယင်းနဲ့တော့အိပ်ပါတော့ဆဲမနေပါနဲ့တော့လျောင်းစေရက်စေသွားစေထိုင်စေဖြစ်စေဖြစ်စေပစ္စုပန်တွေကိုဉာဏ်နဲ့မြင်အောင်ကြည့်ရင်စိတ်ကျဉ်ကျက်တယ်ဆိုတာ
မရှိပါဘူးတဲ့စိတ်လွတ်လပ်သွားပါတဲ့တတိဝရိယဉာဏ်နေကြောင့်မိမိစိတ်ကလေးဝိုင်းရံပြီးတော့လွတ်လွတ်လပ်လပ်နေနိုင်ရင်လွတ်လပ်တဲ့စိတ်ဟာဘယ်ကိုသွားမှလဲဆိုရင်ကိလေသာခတ်သိမ်းချုပ်ငိမ့်လွတ်ငိမ့်ရံဖြစ်တဲ့နိဗ္ဗာန်ကိုမရောက်ဘူးလားရောက်လားရောက်ပါလေတဲ့ဒါကြောင့်မိမိတို့ကိုယ့်ကိုယ်ကိုယ်သဘောပေါက်ပါလူခန္ဓာကိုယ်ကြီးကိုချမ်းသာအောင်နေပါထိုင်လို့ကထိုင်ရက်လို့ကရက်လှုပ်လို့ကလှုပ်သွားလို့ကသွားသင့်တဲ့လျောက်ပတ်တဲ့ဣရိယာပုတ်တဲ့နေပါဒါလေးကိုတော့လွတ်လပ်အောင်နေရမှာလေစိတ်ကလေးကိုတော့လွတ်လပ်အောင်နေဘယ်လက်သေးကလွတ်လပ်ရမှာလဲကိလေသာတွေလက်သေးကလွတ်လပ်အောင်လို့နားလည်အောင်ပြောခဲ့ပါတဲ့အတိတ်အနာကရှည်ရင်းနောက်ရေးတွေကလည်းလွတ်လပ်အောင်လို့ဖြစ်သေးပစ္စုပန်ကိုတော့မြင်နိုင်ရှိနိုင်သဖြင့်စိတ်လဲလွတ်လွတ်ညံလဲလွတ်မြောက်စိတ်လဲလွတ်မြောက်ပြီးတော့စိတ်လဲလွတ်လပ်ညံလဲလွတ်လပ်ပြီးတော့နိဗ္ဗာန်တိုင်ထိလွတ်လပ်တဲ့ချမ်းသာကိုရရှိစံစားခံစားနိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း